စကိုင်းတိုင်းကမုံရွာလမ်းမိုက်မှာအကြမ်းဖက်စစ်ကောင်စီတပ်သား18ဦးအသေးသေးသေကုန်ကြပြီးစစ်ကား2စီးကိုတော်လိုင်းရေးတပ်ဖွဲ့တွေကမိရှို့ရှင်းနေနိုင်ခဲ့တဲ့တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီကရီးတဲ့တင်ကားကိုပါဒဇာကန်လူသားတိုင်းလှုပ်ပြီးတိုက်ခိုက်မှုကြောင့်ကလေးငယ်တဦးအပါအဝင်ပြည်သူ3ဦးသေဆုံးခဲ့ရတယ်လို့ချိုမမိုင်ရင်းမာပင်မြို့နယ်မဟာမိတ်တပ်ပေါင်းစုရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကမတ်လ4ရက်နေ့ကပဲမုံရွာမြို့ထဲကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့တံပြားကစစ်ကား2စီးကိုမုံရွာမန္တလေးလမ်းပိုင်းမှာတော်လှန်ရေးပူးပေါင်းတပ်တွေကကြားပြတ်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကဒုဗိုလ်တဦးအပါအဝင်စုစုပေါင်းစစ်သား18ဦးကတော့ပြစ်ခတ်မှုတွေအတွင်းမှာပဲအသီးသီးသေကုန်ကြတဲ့အပြင်သူတို့ရဲ့စစ်ကား2စီးကိုလည်းတော်လှန်ရေးတပ်တွေကမိရှို့ရှင်းနိုင်ခဲ့ပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိခဲ့ပါတယ်။အဲ့ဒီနောက်မှာပဲတိုက်ပွဲဖြစ်ပွားရာနေရာကိုစစ်ကူလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာဟီးတဲ့တင်ကားတွေနဲ့လိုက်ပါလာပြီးဟီးတဲ့တွေကိုပါလူသားတိုင်းဒဇာကန်လုပ်ပြီးတော့တော်လိုင်းရေးတပ်တွေကိုလာရောက်တိုက်ခိုက်ဓာတ်တွေလုပ်ခဲ့တယ်လို့မြို့ပေါ်အထိုင်စခန်းကနေလေအဲ့ဒီကားလန်တလျှောက်ဘက်ကိုစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေပြီးအဲ့ဒီမှာဟီးတဲ့တင်ကားကိုစစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးထိမှန်သွားပြီးတော့ကလေးငယ်တဦးအပါဝင်ပြည်သူ3ဦးသေဆုံးခဲ့ရတာဖြစ်တယ်လို့ကျန်တဲ့ကားပေါ်မှာပါလာတဲ့ခီးတဲ့တွေကိုတော့တော်လိုင်းရေးတပ်တွေကကားပေါ်ကနေဘေးလွတ်ရာကိုကူညီပြီးရွှေ့ပေးခဲ့ပါသေးတယ်လို့ချုံမမိုင်ရင်းမာပင်မြို့နယ်မဟာမိတ်တပ်ပေါင်းစုရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာ